မြန်မာနိုင်ငံပြင်ပကိုရောက်ရှိနေတဲ့မဲပေးပံငွေရှိတဲ့မြန်မာနိုင်ငံသားအားလုံး2020ပါတီဇုံအထွေထွေရွေးကောက်ပွဲကြီးမှာမဲပေးခွင့်မဆုံးရှုံးစေရတဲ့အစိုးရကမြန်မာတန်ရုံအားလုံးကိုပူးပေါင်းဆောင်ရွက်ကြဖို့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနဝန်ကြီးဦးကျော်တင်ကပြောဆိုထားပါတယ်။ ဒီပိုင်းအောင်မဲဆန္ဒရှင်တွေအနေနဲ့ကြိုတင်ဆန္ဒမဲလက်မှတ်နဲ့ဆန္ဒမဲပေးနိုင်ဖို့သက်ဆိုင်ရာတန်ရုံးတွေမှာပုံစံ15တွေကိုစတင်ထုတ်နိုင်ပြီလို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပါတယ်။ဒါကြောင့်ယူအေနိုင်ငံမှာရောက်ရှိနေတဲ့မြန်မာတွေကြိုတင်မဲပေးနိုင်ဖို့လှုံ့ဆော်နေတဲ့အခြေအနေတွေနဲ့ပတ်သက်လို့ဒူဘိုင်းမှာနေထိုင်တဲ့ မက်ခင်နန်ဆိုကိုဆက်သွယ်မေးမြန်းကြည့်ပါပါရှင်။ဟုတ်ကဲ့ပါမအေး အခုပေါ့နော်ယူအေနိုင်ငံမှာရှိတဲ့မြန်မာတွေအနေနဲ့ကြိုတင်မဲပေးဖို့လှုပ်ဆောင်နေတဲ့အခြေအနေတွေကရောဘယ်လိုမျိုးတွေရှိလဲရှင့်။ဟုတ်ကဲ့ပထမဆုံးကျမတို့လှုပ်ဆောင်နေတဲ့အခြေအနေကိုပြောပြခင်ပါကျမတို့ယူအေနိုင်ငံမှာဗမာတန်ရုံးမရှိဘူးဆိုတာကျွန်တော်ပြောပြချင်ပါတယ်။ဒါတွေကလိုအပ်တာတွေရှိလာလို့ရှိရင်အမီးနားမှာရှိတဲ့ဆာဒီကူဝိတ်ပြီးတော့အီဂျစ်နိုင်ငံကတန်ရုံးတ
ဟုတ်ကဲ့ပါဒါဆိုရင်ပေါ့နော်တန်ယုံလည်းမရှိဘူးဆိုတော့အခက်အခဲတွေရှိပါတယ်။နောက်ထောင်15ရောင်ကလည်းပဲကျမတို့တရားနေပြီးတော့မဲပေးခွင့်ရဖို့အခွင့်အရေးတွေဆုံးရှုံးခဲ့ရတယ်ပေါ့နော်။2015ရောင်ကအင်ဒီယန်နိုင်ငံသူတွေကအင်ဒီယန်ပြီးတော့မဲပေးတယ်။အင်ဒီယန်နိုင်ငံသူတွေကကျတော့ဒီမှာဗမာတွေတောင်းတဲ့ခြေပြီးတော့ရှိပါတယ်။အဲ့ဒီဗမာတွေအင်ဒီယန်နိုင်ငံအတွက်ကိုမဲပေးခွင့်အခ
တွက်ကိုကျွန်တော်တို့အနည်းဆက်ဆုံးဖြစ်တဲ့ဆော်ဒီတန်ရုံးကိုဆက်သွယ်ပါတယ်။ဆော်ဒီတန်ရုံးကိုဆက်သွယ်ပြီးတော့ UAE ရမြန်မာတွေမဲပေးချင်ပါတယ်။မဲပေးဖို့အတွက်ကိုကူညီပေးပါဆိုပြီးတော့ကျမတို့တောင်းဆိုထားပါတယ်။ကျမတို့တောင်းဆိုထားတာတော့တပတ်ကျော်လောက်တော့ရှိပါပြီ။အဲ့လိုပြောထားတဲ့အချိန်မှာတန်ရုံးဘက်ကနေပြီးတော့ဟိုကူညီပေးမယ်လို့လည်းကျမတို့အများကြီးမျှော်လင့်ထားပါတယ်။တန်ယုံဘက်ကအခုကျမတို့ကိုမဲပေးမဲ့သူမြန်မာနိုင်ငံသားဘယ်နှယောက်လောက်ရှိလဲစိတ်ရင်းလေးလုပ်ပေးပါလို့ပြောတဲ့အတွက်ကိုမြန်မာနိုင်ငံသားစိတ်ရင်းကိုကောက်ခံထားပါတယ်။ဒီနေ့အထိတော့ကျမတို့စိတ်ရင်းပေးထားတဲ့သူ300ကျော်ရှိပါတယ်။ပြီးတော့တန်ယုံက35တွေကိုဩဂုတ်လ5ရက်နေ့နောက်ဆုံးထားပြီးတော့ပို့ပေးဖို့လည်းပြောထားပါတယ်။ဒါပေမဲ့ဟိုကျမတို့ဒီနှစ်မှာမဲပေးခွင့်ရမယ်မရဘူးဒီမဲပေးဖို့ကိုဘယ်လိုပုံစံနဲ့လုပ်ပေးမယ်မလုပ်ပေးဘူးဆိုတော့တိကျတဲ့အဖြေတော့မရသေးပါဘူးတန်ယုံဘက်ကပြောလာတာကတော့မြန်မာနိုင်ငံကရွေးကောက်ပွဲအထွေထွေရွေးကောက်ပွဲကော်မရှင်ကိုအကြောင်းကြားထားပါတယ်အထွေထွေရွေးကောက်ပွဲကော်မရှင်ကအဖြေရလာတဲ့အခါကျလို့ရှိရင်ဒီကိစ္စကိုပြန်ပြောပါမယ်လို့ပြောပါတယ်အဲ့တော့ကျမတို့တန်ယုံရဲ့အကူအညီကိုအများကြီးလည်းလိုအပ်ပါတယ်တန်ယုံကကူညီမယ်လို့လည်းမျှော်လင့်ထားပါတယ်ရှင်ဟုတ်ကဲ့ဒါဆိုရင်ပေါ့နော်အခု UAE မှာရှိနေတဲ့ဒီမြန်မာနိုင်ငံသားတွေအနေနဲ့ဒီအခုရွေးကောက်ပွဲမှာမဲပေးဖို့ကဆရာထက်သန်မှုတွေရှိလားနောက်ပြီးတော့အခုနကအမပြောသွားတာကတော့ဒီမဲပေးမဲ့အရေးအတွက်က300ကျော်ရှိရဲ့လို့ပြောထားရပေါ့နော်အဲ့တော့ဒီ300လုံးရောကြိုတင်မဲ့ပေးမယ်လို့ရောအမထင်လားရှင့်အာတကယ်တော့မဲပေးမဲ့သူက300မကောင်ရှိပါတယ်ကျမတို့ဒီကမ်ပိန်းကိုလုပ်တဲ့အချိန်ကတပတ်လောက်ပဲရှိသေးတဲ့အတွက်အားလုံးရှိကိုပြင်းပြင်းထန်ထန်မရောက်ပေးပါဘူးတကယ်ကဒီမှာရှိတာကလူကြီးကအရင်တော့2015လောက်ကတော့မြန်မာလူကြီးတောင်းနဲ့ချီပြီးတော့ရှိပါတယ်။အတော့အခုအချိန်မှာဒီထက်မကမဲပေးဖို့အတွက်ကိုဆန္ဒရှိတဲ့လူတွေအများကြီးရှိပါတယ်။အတော့ form 15ပုံစံ15ကိုပေါ့နော်တယောက်ချင်းစီကိုကျမတို့လိုက်ပေးပြီးတော့တန်ယုံကိုဒီပုံစံလေးတွေဖြည့်ပြီးတော့ပို့ပေးပါဆိုပြီးတော့ပြောလာတဲ့အခါကျလို့ရှင်လူကြီး300မကပေါ့နော်။ဟိုရှိတဲ့မြန်မာတွေအားလုံးကမဲပေးဖို့အတွက်ကိုပြင်ဆင်ထားပါတယ်။မျှော်လင့်မျှော်လင့်ထားပါတယ်။ပြီးတော့ဒီကျမတို့တန်ယုံကနေပြီးတော့အကူကြီးဟိုတောင်းခံပြီးတော့ပေါ့နော်
ဆိုင်ဝင်တစားနဲ့မဲပေးဖို့လူတွေလည်းအများကြီးကျမတို့မေးလာတဲ့သူတွေလည်းအများကြီးရှိပါတယ်ကျမတို့မမေးဘဲနဲ့တော့မှတန်ယုံကိုဖုန်းဆက်ငါးတွေဖြည့်ပြီးတော့ပို့ထားတယ်တန်ယုံကတကောင်ဆိုင်ရင်ပို့ပါပြီးတော့မှတ်ပုံရင်ပို့ပါဆိုတဲ့အချိန်မှာလည်းပဲအဲ့ဒီလိုအပ်တဲ့စာရွက်စာတွေကိုပါစကန်ဖက်ပြီးတော့ပို့ကြတယ်ပေါ့နော်အားလုံးကတကယ်ကိုလည်းဒီရွေးကောက်ပွဲကိုဆက်ဝင်တစားရှိပါတယ် ဒီရွေးကောက်ပွဲမှာမဲပေးဖို့လေအကုန်လုံးကမျှော်လင့်ထားပါတယ်ရှင်ဟုတ်ကဲ့ပါအမအခုလိုပြပြစုံပြောပြပေးရတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင် ဒါကတော့ယူရင်းနိုင်ငံကိုရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေကြိုတင်မဲပေးဖို့လှုံ့ဆော်နေတဲ့အခြေအနေတွေနဲ့ပတ်သက်လို့ဒူဘိုင်းမှာရောက်ရှိနေတဲ့မက်ခင်နန်းဆိုကိုဆက်သွယ်မေးမြန်းခဲ့တာပါရှင်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးအောင်ပါရှင်